မင်္ဂလာပါဒီနေ့တော့ဖိုးကြီးကဥပဒေအထက်အောက်လူသားသား2ရက်လူသားသား2ရက်နိုင်ငံကြမှာဆိုရင်တော့နိုင်ငံကြဒီမိုကရေစီထွန်းလာတဲ့နိုင်ငံတွေမှာတော့ဥပဒေတစ်ခုပဲရှိတယ် No one is above the lawဘယ်သူမှဥပဒေအထက်မရှိစေရ။ဒါအမေရိကန်တို့ UK တို့ European တိုက်တို့ဒီမိုကရေစီရှိတဲ့နိုင်ငံတွေမှာဥပဒေကတစ်ခုတည်းရှိရမယ်။ဥပဒေအထက်မြေသူမြတ်မရှိရ။ဥပဒေအောက်လည်းဘယ်မှမရှိစေရ။ကြံရတာလည်းပြရမယ်နော်အခုဗမာပြည်မှာတော့ဗမာပြည်မင်းအောင်နိုင်လို့အနာသိအစိုးရလက်ထက်မှာစစ်မှုထမ်းဥပဒေကြီးပေါ်ပေါက်လာတယ်ဥပဒေကြီးပေါ်ပေါက်လာပြတော့ခေါက်ကြတော့တဲ့ဥပဒေအချက်ကိုဘလူတွေရှိတုံးမင်းအောင်နိုင်ရဲ့မိမဆွေမျိုးတွေနောက်တစ်ခါဘုဂျုတ်သာသမီတွေနော်သထေးတွေသန့်ကျဲသထေးတွေခရိုနီတွေရဲ့သာသမီတွေသူတို့ကဥပဒေအချက်မှရှိတယ်ဥပဒေအောက်မှာဆိုရင်တော့စင်ရသားတွေတောင်သူလယ်သမားတွေအလုသမားတွေအဲ့ဒါတွေကစင်ရသားကဥပဒေအောက်မှာရှိတယ်အခုစစ်မှုထမ်းဥပဒေကြီးပေါ်ပေါက်လာတဲ့အခါစစ်မှုထမ်းကျင်တဲ့လူတွေကထွက်ပြေးလို့ထွက်ပြေးရအဲ့လိုမျိုးဖြစ်နေပြပခုံလုံတဲ့လူတွေလည်းများတယ်အဲ့ဒီအချိန်ခါမှာဘုံကျုပ်သားသမီးတွေဘုံကျုပ်မြီးတွေကအေးဆေးဆေးပဲသူတို့ကဥပဒေအထက်ရှိတယ်လေစစ်မှုထမ်းဟုပေါ့အဲ့လိုမျိုးမင်းအောင်နိုင်ရလက်သူ့မိမရဆွေမျိုးသားချင်းတွေကိုစစ်မှုမထမ်းရဆိုတော့လက်မှတ်တွေထုတ်ပေးလိုက်တယ်မင်းအောင်နိုင်မိမကိုတိုင်းကိုကဒီရှူရဖျားကိုသူများနေဖနှက်ချုပ်တဲ့ချင်းကြောင့်သူကဖနှက်ကြီးစီးပြီးတော့ခါကြတော့ဖျားရင်ပြတော့ရှောက်နေပြန်ရောအဲ့ဒါအဲ့ဒီဒုက္ခအမေရိကန်ဒီမိုကရေစီနိုင်ငံတွေမှာဥပပတိုက်တို့အမေရိကန်တို့မှာဥပဒေဟာတခုတည်းပဲရှိတယ်တရားစားတဲ့ No one is above the law မိလူမြဘယ်သူမှဥပဒေအထက်မရှိစေရအခုအမေရိကန်သမ္မတကြီးဂျိုးဘိုင်ဒန်ရဲ့သားဟန်တာဘိုင်ဒန်ဟန်တာဘိုင်ဒန်မှာတရားရင်မှာခေါ်ပြတော့ခါကြတော့မင်းတူပီယာလက်စားတယ်မဟုတ်လားယူကရိန်းကလက်ယူတယ်မဟုတ်လားအဲ့ဒီတရားစွဲဆိုခံရတယ်လူလဲဥပဒေအချက်မရှိဘူးသူခမရသနာရှာနောက်တစ်ယောက်ဟိုးဟိုးတော့ just push သူအဖေလဲ Mr. Push လေMr. Pu, George Pu ngay ngay nung ha, yeh mu bro ka mao na, play diya phan ya, George Pu da, Mr. Pu samla yi da malut ro, malut hu, tiya uberi ya, yeh yu de, da, tiya uberi di, tibhi nyi piya me, holu wo cha ra tamyo, dili wo ya tamyo, simu da uberi di, po la re, စမှုမထမ်းတဲ့လူတွေလည်းရှိထူထမ်းမဲ့လူတွေလည်းရှိအဲ့လိုမျိုးဖြစ်တို့အမေရိကန်ကသမရာကြီးတောင်လူရေမလဲဘူးဟဲ့တို့ဗမာပြည်ကျတော့သမရာအနာသိမ့်မအောင်လိုက်ရဲ့ဤတွေလာခိုးရမယ်ဟေးလူစမှုရာဥပဒေလို့သလိုဆိုရဘောခံကြတော့တထေးတွေ
不要的，咱就得吃的，苦力的，啥子没的，别嘛，不能嘛，这不能呀，你要说说了不行不，你那边要过江西的，要过欧洲也木了嘞，你那西多不着看见了，咋个么咋也不，哎呀。人啊，五脏血液迷离，破拉米，破拉米，马来西亚也不能看见了。第，来看呢，公路面呢，我们拉不得不，到了到了马来西亚了，到了对的，都也有雷呀，雷呀个，都也过严多的。喉咙啊，说呢，第破拉米啊，不嘛。比较讲不这些呢，那新加坡嘛，那边里面呢，啊，大边不啊的收拉呗，嘿嘿嘿嘿，还里面有些的，不嘛比啊，第二屋里的呀，第二屋里的个，那邱家了哦，台南人我特别留特别呀，第这些的呀，不嘛比啊这些的呀，第台南人嘛。哥伦比亚的、印尼、新加坡的、马来西亚的嘛，外来设备，哎啦，走路啊，走不了，看见了，老要哎的钱，什么产品钱，老要哪有这样嘛？嘿嘿嘿嘿，哎，没有骗，爸妈比妈家的，有的吗？我叫伊母的啊，你是一个买奶，买奶不了，看见了。那里面嘛，江江盘盘，那都要怕的，那都要是楼什么样，也没输了。这卡嘞，哎，没了，包那个楼呢，都要是楼没包你了，都怕的啊你。这老张系列，我说也不，没人家俺们看不过，说不看见了，刚好东南亚来的。那个中年人的看见了，走路是哪里烂口了？烂口的看见了，哎妈，原来榴莲是哪里么？就把这木拿来嘞，把嘞伢嘞像米面，哎咯，青的个啊，青片不来的，哎里青嘛，那都要也不怕给伢，哎，里面多加的，哎里面来老些老大嘛呗，比的也比的粗。这些没有来呢嘛，比这边的要怪我小爷母的没有。这么难考验，没有我，长辈们这里背他了，你讲你走路怎么考验别人不？一看比说人，我小爷母要怪我小爷母，这样我小爷母的啊，露出来公啊公家的，还有没有？嘿嘿。啊，那没有，你第比那里嘛，小比那里嘛，第什么样物理，我老爷说不看见了，打他了，对，要怪，我叫伊母姐，这样我叫伊母这样，再不看见了，我老爷那是的，比妈妈来忙来了，忙了来养狗，那比着，哎呀妈，脏脏的，哎了，比都溜溜的，这个嘞。PDF lady, Labra Cacharo, Guniba also, and PDF lady, and Layak for the Cacharo, through Mamma Makan, Pilum Nede, Ocho Yen Moody, Wayne Ocho Yen Moody, oh, Dankat Ye Unit. Hey, hey, Ellen Muber, look Bima, Ello, the choke, Galidi, Swindler, Sakon and Lemma Peter, Galidi. Ari Galidi, Gole.这么样考了考一考，十个人来怎么来考一考？考了看见了，哎，格里里用那的亚马逊的，不知道谁，我上不了看见，哥哥哥，这种讲话的，没把你来研究了，我使用来要用，只有在那么许多。哎，这么样我不乐意。这么样，我们也出个别的，没个来的，没个来的来考了，
ခေါ်တဲ့ခါကျတော့မင်းအောင်နိုင်မှလည်းသမီးတွေရှိတယ်အဲ့ဒါသမီးတွေကျတော့မခေါ်ရဲဘူးလေဘာလို့လဲဆိုတော့သူတို့ကဥပဒေရဲ့အထက်မှာရှိနေတယ်စစ်မှုထမ်းဥပဒေရဲ့အထက်မှာရှိတယ်နိုင်ငံခြားပါလို့တခြားဒီမိုကရေစီနိုင်ငံငံလို့ No one is above the law ဆိုဘယ်သူမှဥပဒေအထက်မရှိစရာဆိုအဲ့လိုမျိုးသမဏသာလည်းအေးအေးယူမယ်ကွအဲ့လိုမျိုးသမဏသာဟန်တာဘိုင်ဒန်လည်းသူလည်းအေးအေးယူခံနေရနောက်တစ်ခါဂျော့ချ်ဘူးလည်းဟိုတော့ရမှုဘရောခါကာမောင်းလို့ဆိုတော့ခကြတာပြိတ္တရာဖန်တော့တန်ရိုက်ဗမာပြည်မှာဆိုတော့အဲ့လိုမျိုးဖြစ်တော့လွယ်ဘူးအဲ့ဒါကြောင့်မို့အမေရိကန်သမဏတွေလည်းလာတော့လစ်လာအောင်ဟေ့အဲ့ဒါမှဒီဒုစီမှာဗမာပြည်မှာဥပဒေကလူတို့ပို့ချော်လူလူရတယ်ဆိုတာမင်းတို့နေလာကြဟိအဲ့လိုမျိုးပြောမှာပေါ့ No one is above the laws ဥပဒေအထက်မှာဘယ်သူမှမရှိစရာအဲ့ဒါမှပြည်သူလူထုကိုအုပ်ချုပ်လို့ရမယ်အခုကကျတော့ဗမာပြည်မှာကျတော့ဒီအာဏာရှင်ဒီပုတ်ချက်ဒီကသူတို့အလုံးစလုံးအုပ်ချုပ်နေတာပဲလောကကြီးမှာအခုမြန်မာနိုင်ငံလည်းအနာသိမ့်တယ်2020ခုနှစ်ရွေးချယ်တင်ပြထားတဲ့ဂျော်ဆာဆူဂျီအနယ်ဒီအစိုးရကိုအနာသိမ့်အနာသိမ့်ပြောခါကျတော့သူလှုပ်ချင်လို့လှုပ်တော့တိုင်းပြည်ကလည်းဖြူပြဲဖြစ်လူတွေလည်းဒုက္ခရောက်ထွက်ပြေးရစီပြေးရှောင်ရသူတို့ကြောက်တဲ့ကိုကန်တို့ဝါတို့ကြတော့တိုက်ရဲတော့ဘုံလည်းမကြဲရဘူးစကိုင်းတိုင်းမြေဘုံလေးကြဲလိုက်တာအိုးမိရရွာရမိရှုအဲ့လိုမျိုးလှုပ်ချင်တဲ့နေရာကြောက်တဲ့နေရာကြောက်မလို့ရဲဘူးမကြောက်တဲ့နေရာကြောက်လှုပ်တယ်အဲ့တော့အဲ့ဒီကိုကန်လေးသွားပြောခါကြတော့စစ်မှုထမ်းခေါ်ပါလားကွာခေါ်ရဲဘူးအဲ့လိုမျိုးကြတော့ကြောက်တယ်အဲ့လိုမျိုးဖြစ်တယ်ဒီပမာစုဖို့ကြုံတရားလဲကြုံတဲ့ကြုံတဲ့နေရာကြတော့နှစ်ယောက်မရှိဘူးအဲ့လိုမျိုးအဖိုးရလဲဒီနေ့အဖိုးကြီးလဲဥပဒေအထက်ဥပဒေအောက်လူသားသားနှစ်ယောက်ရှိတဲ့အကြောင်းပမာပြီးမှတခြားနိုင်ငံတွေတော့ဟုတ်ဘူးဒီမိုကရေစီနိုင်ငံတွေတော့မဟုတ်ဘူးလေဒီပမာပြီးမှတော့လူရင်လူလူတို့ပို့ချောက်လုံနေအထက်ဒီဥပဒေအထက်လည်းရှိတယ်ဥပဒေအောက်ကျတော့စည်ရသားတွေတောင်းလေသမားတွေအဲ့ဒါဒီကခံစားနေရတယ်ဒီအထက်မှာရှိတဲ့ဗိုလ်ချုပ်သမီးတွေတို့ခရူနီတို့အဲတတိယတွေတန်းကျတတိယတွေသူတို့ကျတော့ဘာမှမပြောရဘူးအဲ့လိုမျိုးဖြစ်နေသူတို့လည်းဒီကလို့ကျတော့ထိုင်းလူစင်ကာပူလူမလေးရှားတို့မှာအင်းဒီဝဲပြီးတော့နေကြတယ်သူတို့လူမောက်နေမြင်ပြီးလှုပ်အဲ့တော့ဘောမောင်စင်ရဲသူစင်ရဲသားတွေကတော့တရားမဝင်ထိုင်းနိုင်ငံကိုသွားပြတော့ခါကြတော့ဝါနင်းထုတ်လဲပြန်လာခဲ့ရဘောမပြည်ဟာအမျိုးမျိုးဒုက္ခပြည်ဘုံဒုက္ခနေဆိုက်ရောက်နေပါကြောင်းနောက်တစ်ခါကျဥပဒေကလည်းတသားလည်းမဟုတ်ဘဲနဲ့တပြေးညီမဟုတ်ဘဲနဲ့အထက်လူရင်းလူသလုံးလူတို့ပို့ချော့ဥပဒေအထက်ရှိတဲ့လူတွေကလည်းတမျိုးဥပဒေအောက်ကျတော့သုံးလင်းသမားနဲ့စည်ရင်သားတွေကဥပဒေအောက်ဖြစ်နေတဲ့အကြောင်းသတိသောင်းဖို့ရပြောရင်ညီကုန်းချက်ပါလေခင်ဗျာကျေးဇူးတင်ပါလေမဟာပြည်ကြီးလည်းညီငိမ့်ချမ်းချမ်းနဲ့စစ်အနာရှင်လက်အောက်ကစစ်အနာရှင်သို့ရဲ့လက်အောက်ကလူမျိုးကြပါစေလို့ဆန္ဒပြုရင်းညီကိုချစ်ပါလေကျေးဇူးများကြီးတင်ပါလေခင်ဗျာ